မွန်ပြည်နယ်အတွင်းရှိစစ်သည်ပင်တွေဟာကိုဗစ်ကရောဂါနဲ့အတူစစ်တပ်အာဏာသိမ်းမှုကြောင့်ဆက်လက်ရပ်တည်ဖို့ပုံမခက်ခဲလာတာကြောင့်ပြောက်ကွယ်သွားမဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့စစ်သည်ပင်လောကသားတွေကတန်လွင်တိုင်းကိုပြောပါတယ်။စစ်သည်ပင်တွေဟာကိုဗစ်ကရောဂါကြောင့်ပြီးခဲ့တဲ့2020ခုနှစ်ဖေဖော်ဝါရီလကတည်းကစတင်ရနာခဲ့ရတာဖြစ်ပြီးအဲ့ဒီနောက်ပိုင်းတကြော့ပြန်စစ်တပ်အာဏာသိမ်းမှုနဲ့အတူစစ်ကောင်စီရဲ့ညှမထွက်ရအမိန်ကန့်သတ်ချက်တွေတိုင်းပြည်မတည်ငြိမ်တာအပြင်ပွဲပါမယ်မပေးတော့တဲ့အတွက်ကပြခွင့်မရတာ၃နှစ်ကြာကြာရှိလာခဲ့ပြီးဖြစ်ပါတယ်။အမှုပညာနဲ့အတ္တမိုးဝဲအကြောင်းပြုလုပ်နေရတဲ့စက်တပင်လောကသားတွေဟာပွဲကပြခွင့်မရတာကြောင့်မိသားစုဝန်ကြီးအတွက်ကြုံရကြပန်းဖြစ်ရှင်နေရသလိုအများစုဟာတပင်လောကကနေစွန့်ခွာလာကြတာပါ။တပင်တွေတွေဟာစစ်ကောင်စီလက်ထက်မှာမိသားစုဝန်ကြီးအတွက်တက်စီမောင်းတာပယံလုတာနေစားအငှားလိုက်တာအပြင်တချို့သဘင်တွေကတော့ပြည်ပနိုင်ငံတွေထွက်ပြီးတွားရောက်အလုပ်လုပ်ကင်လာကြတယ်လို့ဇမင်းသားတူကပြောပါတယ်ဒီ၃နှစ်အတန်းတာမှာကြတော့ဘယ်လိုခက်ခဲဆိုတော့မကြရတဲ့ချိန်မှာကအိမ်တိုင်းမှာဆိုလို့ရှိရင်အမှတ်နေလို့မှမရတော့ရရအလုပ်တော့မလုံနိုင်လို့ရမှာပေါ့ထွက်လို့ရတာပေါ့အဓိကဘာလုပ်လဲဆိုပယံပေါ့အဓိကပယံလုတယ်တစီမောင်းတဲ့လူမောင်းတယ်စီးရောင်းတဲ့လူရောင်းတယ်အဲ့အဲ့ဒါများတယ်အဲ့ဒါနဲ့ဒီမိသားစုတောင်းနေအဲ့ဒါနဲ့ဖြည့်ရှင်းတယ်အဆူမိလားဆိုတော့မဆူမိဘူးတချို့မိသားစုများဆိုရင်တော့တော့မလောက်ဘူးအဲ့လိုမျိုးနည်းနည်းပိုပိုလို့ချူတာနေရတယ်သူပညာသမားများမဖြစ်ရတာဒီအနုပညာအလုံးနဲ့ပဲအတ္တမူဝံကြောင့်ပြည့်နေကြတယ်အနုပညာအလုံးနဲ့ပဲအတ္တမူဝံကြောင့်ပြည့်တယ်ပြီးတော့ကျွန်တော်အပြင်အလုံးဆိုတော့ရုပ်ပြည့်မလုတ်တတ်တာတော့မဟုတ်လုတ်တတ်တယ်ဟုတ်ကြပြီမဲ့အခုအပြင်အလုံးဆိုတာလည်းရှားပြီတိုင်းတက်တာပဲများတယ်ဒါနဲ့ပြည်ညာသမားကြတော့ဒီအလုပ်နဲ့ပဲအသက်မဝမ်းကြောင်းပြည့်တယ်ချုပ်ပြည့်အဲ့ဒီပွင့်လာလိုက်တော့အခက်ကြဲတော့ပြည့်တယ်လက်ရှိမှာစက်သမင်းတချို့ကိုအလူမင်္ဂလာပွဲတွေနဲ့ပွဲတော်တွေမှာဖျော်ပြဖို့အချိန်ပိုင်းငှားရမ်းတာတွေရှိပေမဲ့ပွဲတော်ကိုကြံ၅သိန်းနဲ့၁၀သိန်းလောက်သာရရှိတော့တဲ့အတွက်ဆက်လက်ရည်ဖို့အခက်ကြုံနေရတာဖြစ်ပါတယ်ဒါအပြင်သဘင်တွေဟာစစ်ကောင်စီလက်ထက်မှာမိသားစုဝန်ကြီးအတွက်သာမနှဲချိုးပန်းယုံကန်နေရတာကြောင့်စက်သမင်းပညာကိုမထိန်သိမ်းနိုင်တော့ဘူးလို့တပင်လောကသားတွေကဆိုကြပါရည်ဇက်တပင်တီထောင်သူတူကလည်းအခုလိုအခြေအနေတွေကြောင့်နောက်နှစ်နှစ်အတွင်းဇက်တပင်တွေကပြခွင့်မရပါကတပင်လောကပြတ်ကွဲသွားနိုင်တယ်လို့သုံးသပ်တာပါဟိုကျွန်တော်တို့လို့တွေကလည်းဒီပွဲတော်ကြီးမှာပဲလို့လို့ရတယ်ဆိုတော့လေအခုပုံစံမျိုးကလည်းပွဲတော်ကြီးကြီးသွားလို့ရှိရင်လည်းဒီပွဲတော်ပြီးဖို့လောကကြီးနေနိုင်တဲ့အခြေအနေတွေပါမယ်ကွဲဖို့ပါမယ်ရဖို့မလိုဘူးကျွန်တော်တို့ပါမယ်မရှိရင်မပွဲရကားလို့ပြောတာတောင်းကြတာကြတော့သာသာလို့တော့နည်းနည်းလေးလိုမျိုးပွဲလို့မကားရောက်ပါရဲ့လို့ရှိရင်ပွဲတော်တွေမရှိတော့ဘူးဆိုလို့ရှိရင်တော့ရတဲ့ပြင်ကတော့မလုပ်လို့မရဘူး။ဖေးဖေးနာဖို့ဆိုတာကအခုလက်ရှိအချိန်မှာလူကလူပညာသမားကတော့လူပညာလုပ်ငန်းမလုပ်ကြတယ်။လူပညာလုပ်ငန်းမရှိတဲ့ခါကျအပြင်ပြီးသွားရေးကိုသမီးသားကိုလုပ်ရတဲ့အကြောင်းကိုရှားဘူး။ဒီကြိုင်အချိန်ကိုပြီးနိုင်မှာမလုပ်နိုင်ဘူး။ဖေးဖေးမှုဆိုတာအရှင်းမကြီးဘူး။ဒါလို့တော့သမီးသားကိုလုံခံနေရတဲ့အချိန်မှာဒါကြီးမပြောင်းပြောင်းတက်တက်ကြီးတင်းတင်းကြီးအခြေအနေဘီးနိုင်ကိုကျွန်တော်တို့တကူကအကုန်လုံးကလည်းဒီလိုပြီးသွားပြီးဆိုလို့တော့ပတ်သက်နေဆရာနေရတာဆိုတော့ဒီကြောင်းလေးသွားလို့ဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုဆက်ပြီးအလုပ်မလုပ်ရရင်တော့ဒီလောကတော့ပြောင်းသွားမှာပေါ့တစ်ဖက်မှာတော့ဇက်သပင်တွေဟာပြန်လဲကပြနိုင်မှုစစ်ကောင်စီစီကနေချင်းဝေတွေထုတ်ထားပြီးမဲ့ကပြခွင့်မရတာကြောင့်ချင်းဝေပြန်ဆက်ဖို့ထပ်မံအခက်ကြုံနေရသလိုတချို့ဇက်သပင်တွေကတော့အပီးပိုင်ဖျက်သိမ်းလိုက်ရတဲ့အထိဖြစ်ပေါ်လာတာပါမွန်ပြည်နယ်မှာတော့မွန်မြန်မာဇက်သပင်40နှစ်ဆက်အထိရှိနေပေမဲ့စစ်တပ်အာဏာသိမ်းပြီးနောက်ပွဲတွေမကရတော့တဲ့အတွက်ဇက်သပင်တို့အပီးတိုင်ရန်နာသွားတာကြောင့်ဇက်သပင်ကိုမှုခိုးလုပ်ကင်နေကြတဲ့သပင်တွေထောင်ထဲချီအလုလက်မဲ့ပြဿနာကိုရင်ဆိုင်နေရတယ်လို့သိရပါဗျ